ညညဆိုလို့ရှိရင်ဗီဒီယိုကောကြီးခေါ်ခေါ်ပြီးရလေအော်ဟုတ်တယ်တဲ့အဲ့လိုမကောင်းဘူးအိတ်မပြောတော့ဘူးကွာအဲ့လိုဆိုလို့ရှိရင်ကွန်မြူဆွဲတာပါတည်လားညတော့အဲ့လိုပဲလိုင်းပေါ်နေကြတာလေးလေးနဲ့ဟိုတော့ကျွန်တော်လေစားတွေ့တဲ့သူကလေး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 ဆိုတော့စဉ်းစားလေးလေးဆိုတော့ဇတုမေးရဲ့ဇတုကလည်းအပြင်မားလည်းချောသူကတည်ရမလားချောကို့မှာလည်းသူကလေးလေးဆိုတော့ကိုကဝေခွဲရသေးတယ်လေးလေးဆိုကို့မှာရှိတာလည်းတည်တဲ့အချိန်မှာအလုံးကတူလေးကလည်းရှိသေးတယ်ဒီတူမလေးကလည်းရှိသေးတယ်ဒီလေလေးလေးတော့မသိဘူးအဲ့ဒါသူ့တာမေးအာမဟုတ်တာလေလေလေးကရမ်းချစ်ဖို့ကောင်းတယ်မဟုတ်ဟိုအရင်ကလည်းချက်တယ်ဘာလို့ဆိုတော့ကိုကဟိုးရင်အဲ့လေဖနက်အထူကြီးနေတယ်ကလေကိုရအဲ့ခက်တည်းကမိတယ်လေမိတဲ့ခါကျတော့အရန်သဘောကျတယ်အဓိကတော့လှုပ်ရဲတာကိုသဘောကျတာပေါ့နော်ဘာပဲဖြစ်ဖြစ်ရောကိုလှုပ်ချင်တာကိုတတိရှိရှိနဲ့လှုပ်ရဲတဲ့ဟာကိုတို့ကအရန်သဘောကျတယ်ပေါ့နော်ဆိုတဲ့ခါကျတော့အဲ့ဒါကိုအရန်သဘောကျတယ်အဲ့တော့ကိုကအရန်ချစ်တယ်အဲပြီးတဲ့ခါကျတော့အင်တာဗျူးတွေတက်လာတာပေါ့နော်အဲ့တော့တူမလေးနဲ့တူလေးနဲ့မိတ်ဆက်ပေးလိုက်တဲ့ခါကျတော့ကိုကလေးလေးဆိုပြီးငွေးစားပလိုက်တာငွေးစားလေးလေးဖြစ်သွားအတီထုတ်ပြမှသိတာအတီစောရင်ငကော်လေးကစောတော်တာပေါ့လေးလေးကိုဆွဲတော့ငကော်လေးကအရင်ဝင်ထဲထည့်ထားလိုက်တော့ဟုတ်တယ်လေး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 နဲ့အဲ့ဒါမှဆိုကိုကသူလေးလေးကပဲလေးလေးလည်းမသိဘူးအဲ့ဒါငါထက်ရှည်ဟုတ်ပဲညညဆိုလို့ရှိရင်ဗီဒီယိုကောကြီးခေါ်ခေါ်ပြီးတော့လေအော်ဟုတ်တယ်အဲ့လိုမကောင်းဘူးအိတ်မပြောတော့ဘူးကိုကအဲ့လိုဆိုလို့ရှိရင်ကွန်မြူဆွဲတာပါတည်လားညတော့ကြာဗီဒီယိုကောကြီးခေါ်ပြီးတော့လေမိမဘာသူရှိတယ်မိမဘာသူရှိတယ်မိမရဲပီတီရှိတယ်ဗီဒီယိုကောခေါ်ချလိုက်တာပေါ့နော်အဲ့လိုညတနားကြီးလောက်ကြီးရေကွယ်အဲ့ဒါလည်းဆိုကိုမှမီးတွေထားဖွဲ့မန်တွေဘာကြီးလိုက်ရသေးတာဟောပြင်သေးတယ်သူသူကျွန်တော်ဘယ်မှာစတွေ့တာလဲဆိုတော့ကျွန်တော်မှတ်မိတာလေးပြောပြမယ်။ဘာမှမှတ်မိရဘူး။သူတချင်းစားတော့တာမှမှတ်မိတာ။ဒီဇိုင်နာမန်နဲ့ရတုတချင်းလေးဟာတချင်းလေးလည်းကောင်းလို့မဆိုဘူးလို့ဆို။သူ့ရဲ့ဟိုအေးအေးလေးနဲ့သူဆိုတတ်တယ်ပေါ့နော်။လူတွေကအခုကတော့ဟိုကျွန်တော်တို့လည်းလေဟိုတချင်းဆိုမှတော့တုပ်ဆောင်မှဒီဇိုင်မှမဟုတ်အနုပြန်သမားဆိုအားလုံးပဲလေနော်။ဥပမာမီဒီယာဆိုလည်းဒါအနုပြန်သမားပဲလေ။အဲ့လိုမျိုးဆိုကျွန်တော်ကအားလုံးကိုဒါအနုပြန်သမားမြင်တယ်။အဲ့ဆိုဆိုဟဲ့ကောင်းတယ်ဟာလို့ဟိုဘသူပါလို့လို့ကျွန်တော်တို့ကအကောင့်မင်းနဲ့ဝါရနဲ့ကြည့်တယ်အဲ့လိုမျိုးလူမျိုးဆိုတော့ဟဲ့ကောင်းတယ်လို့ဆိုတာလေးတွေသဘောကျတယ်ဆိုတော့နောက်တစ်ခုဘယ်မှာထပ်တွေ့လဲဆိုသူဖက်ရှင်ရှိုးလုပ်ပေးတယ်မန္တလေးမှာဟုတ်တယ်ဟုတ်အဲ့မှာသူမော်ဒယ်တော်တော်များများလုံကလည်းသူ့ရဲ့ဒီဇိုင်းတွေဝှစုံနေကြည့်တော့အာသူ့တဲဝင်ကြီးဟာသဘောကျတယ်ဆိုတော့အကိုကလည်းသူ့ဆက်တော်တာဗာသူတို့ကအခြေကူတွေဆက်တော်ရအဲလေးလေးကကိုကရမပြောရဲဘူးလေနော်မပြောရဲခါကျတော့လေးလေးကစကားပြောတော့မှကိုကလေးလေးကိုကျေးဇူးတင်ပါတယ်ခုလိုခင်မင်ဝင်ရတာအဓိကတော့ဟိုပါပေါ့ကျွန်တော်တို့ကျွန်တော်ရဲ့စိတ်ကဟိုကိုကဘာမှလေဘီတူကဘာမှမဟုတ်တောင်းတဲ့တောင်းဝင်းရံကြတယ်မြပြန်သမားအဲ့လိုစိတ်တက်ကတော့ကျွန်တော်မှရှိတယ်အဲ့ဒီတော့ကိုကျွန်တော်အားလုံးလည်းအဆင်ပြေတယ်သူ့ကိုလည်းချစ်တယ်အခုဆိုရင်လည်းဒါတကယ်ခင်တဲ့လူတွေပွဲတိုင်းမှာတွေ့ရင်အမှပြေးပြီးတော့ပြောကြတော့လားပြောစင်တယ်ပြောစရာဆိုစရာရှိတာပေါ့ခင်ကြတာပေါ့နော်တောင်းလို့လားအဲ့ပုံမွင့်လင်းလင်းရှိတယ်လေအဲပြီးတဲ့ခါကျဆိုးဆိုးကပြောတယ်လုံရဲ့တတိလေးလေးရှိတယ်ပြီးတော့ဟိုပါပေါ့နော်ရင်းနီးလွယ်တယ်ဘာပဲပြောပါဒါအမှုပညာအလုပ်ဆိုရင်တော့ရတုထက်အများကြီးစင်ညာကြတယ်ဆယ်စုနှစ်ပေါင်းများစွာကြာခဲ့ပြီပေါ့နော်ဆိုတဲ့ခါကျတော့ကိုရီးယားအဲ့ထဲကလည်းခုနကပြောသလိုလုံရဲ့တတိလေးကိုအရန်ချီချူတယ်အဲဘောလေးကြားရပါတော့အဲ့လိုဆိုတော့ပြီးတော့အခုလိုခင်မင်သွားတဲ့ချိန်မှာလဲအဲခြေမနေဘူးအဲကိုညီလေးလိုတကယ်ကိုအဲတရင်တနည်းလေးနဲ့ဆက်ဆံနေပြီးလို့ရှိရင်ခုနကလိုပေါ့နော်ဟိုအလုပ်သဘောမဆန်ဘူးပေါ့မိသားစုဆက်ဆံလေးနဲ့နေပြကြရဲဆိုတဲ့ခါကြတော့ဘာပဲပြောလေနော်ဟိုရုပ်စုကိုပဲဖြစ်သွားတဲ့ခါကြတော့လေမနှက်ဖန်ဆိုတာဘာမှမတည်ကြတော့ဘူးဆိုတဲ့အတိအကျဝင်သွားတာဆိုတဲ့ခါကြတော့အဲ့ဒီတည်းကလေကို့မာလေးဟိုအရင်ဆိုရင်နည်းနည်းလေးတော့ဟိုမန်လေးတော့ရှိရပညာမန်လေးနဲ့လေကိုကတပည့်နေနေရဲဆိုတာကြောင့်အဲ့ကိုဗစ်ဖြစ်ပြီးနောက်ပိုင်းနေရလေဘယ်ရမှကိုမပါဘူးနာမည်ဆိုတာလည်းဘာမှမဟုတ်ဘူးတကယ်တော့ပိုင်ဆိုင်မှုဆိုတာလည်းဘာမှမဟုတ်ဘူးဆိုတော့အတီးဝင်လာတယ်အဲ့တော့ကြောင့်မို့လို့တည့်ရက်ပဲယရုဆိုဒီကနေ့ဆိုဒီကနေ့ကိုပဲယရုပိုင်တယ်လို့စိတ်ထဲမှာခံယူထားတယ်အဲ့တော့ကြောင့်မို့လို့ကိုပိုင်ဆိုင်တဲ့ဒီကနေ့လေးမှာချစ်ချစ်ခင်ခင်လေးနေတယ်ပျော်ပျော်ရှင်ရှင်လေးနေတယ်အားလုံးဟိုမေတ္တာစိတ်ကလေးနဲ့ဟိုကိုဖြစ်ချင်တာလေးတွေကိုလှုပ်ချင်တာလေးသူများကောင်မထိခိုက်ဘူးဆိုရင်ပေါ့နော်ကိုလည်းအဲ့လိုမျိုးလေးလှုပ်ဖြစ်တယ်ဝေဘန်နာတွေပြောဆိုတာတွေကမျိုးစုံရှိတာပေါ့လေအဲ့ဒါတွေထက်အဓိကတော့ကိုစိတ်ချမ်းသာဝယ်လူစားအရေးကြီးရနော်ကိုမိဘလည်းကိုပျော်ရှင်အောင်မထားနိုင်ကိုကိုပဲပြောအောင်ထားနိုင်တာဆိုတဲ့ခါကျလေးလေးကိုအဲ့လိုမျိုးလေးကိုကသဘောကျရဲဆိုတော့သူ့ဘာသူစိတ်ချမ်းသာအောင်နေတယ်သူများကောင်လည်းသူစိတ်ပျော်ရှင်အောင်လုပ်ပေးတယ်အဲ့တော့ကြောင့်မင်းရဲ့ချက်တယ်လောက်ကမပေးနောက်ဆက်တွဲလည်းထပ်ချစ်ဖို့ရှိသေးပါလေချက်ရမယ်မမူနဲ့မမျောနှမျောတဲ့ဦးလေးကြော်ကြီးရနမျောတဲ့ဦးလေးပဲဆိုကိုကိုတော့ကိုမပိုင်ဘူးလေ